IT man ပြောပြမယ် public wifi တွေတုံးတဲ့အခါကိုယ့်ရဲ့ password တွေနဲ့အချက်လက်တွေခိုးယူမခံရအောင်ဘယ်လိုကာကွယ်မလဲသိလားအဲ့ဒါ VPN virtual private network ပါသူကအများသုံး internet ပေါ်မှာညီလေးတို့အတွက်တီးတန့်လုံခြုံတဲ့ line ကောင်းတစ်ခုဖန်တီးပေးပြီး data အားလုံးကိုကုတ်တွေနဲ့ဖုံးကွယ်ပေးလိုက်တာပါ online ပေါ်မှာကိုယ့်ရဲ့ကိုယ်ရေးကိုယ်တာ privacy ကိုအမြဲတန်ဖိုးထားတတ်တဲ့အလေးအကျင့်ရှိရင်ညီလေးတို့ဟာခေတ်မီတဲ့နည်းပညာရှင်တစ်ယောက်ဖြစ်လာမှာပါ VPN သုံးလိုက်ရင်ညီလေးတို့ရဲ့ IP address ကလေးပြောင်းသွားတာကြောင့်ဘယ်သူကမှညီလေးတို့ဘယ်နေရာကနေ internet သုံးနေလဲဆိုတာအခြေခံလို့မရတော့ပါဘူးအားသာချက်ကတော့လုံခြုံရေးနဲ့ privacy ကိုအပြည့်အဝပေးနိုင်တာဖြစ်ပြီးအားနည်းချက်ကတော့ data တွေကိုကိုယ်ပြောင်းနေရလို့ internet အမြတ်နှုန်းအနည်းငယ်ကျဆင်းနိုင်တာဖြစ်ပါတယ်နေ့စဉ်9မိနစ်စာဒီလို ID အခြေခံတွေကိုလေ့လာရင်တစ်နှစ်အတွင်းမှာညီလေးတို့စီမှာတကယ့် senior tech mindset ရလာမှာပါဥမာတာမန်လူက VPN တို့ website ကြော်ဖို့ပဲသိချိန်မှာညီလေးကတော့ကိုယ့်ရဲ့ data လုံခြုံရေးအတွက်ပါအသုံးချတတ်မှာမျိုးပါနေ့စဉ်9မိနစ်စာဒီလို ID အခြေခံတွေကိုလေ့လာပြီး senior IT brother ဖြစ်ဖို့ follow လုပ်ထားပါရန်ကုန်မြို့တွင်မှာ IT services တွေလိုအပ်ရင်ကျွန်တော်တို့ IT man ကိုဆက်သွယ်လိုက်ပါနော်